ဒီတော့ဒီမှာဆိုရင်ကျွန်တော်တို့ကဆိုရင်သူ့ကိုအင်ဂျက်ရှင်ပေးပါတယ်အင်ဂျက်ရှင်အားဆိုရင်ပါလဲဆိုတော့အန်တီဘိုင်းတစ်အန်တီအချီတွေပါတယ်သူကလည်းရပြီးကုန်တဲ့အတွက်ဖြစ်ပါတယ်မဆိုရင်အဖတာအိုပေးရှင်တွေနဲ့အန်တီဘိုင်းတစ်အရာဝတ်မှာလည်းပေးပါတယ်